အမျိုးသားသွေးလူပံမှာလူမှုရေးအဖွဲ့အစည်းတွေနဲ့အလှူရှင်တွေလာရောက်သွေးလူဒဏ်နာတွေရှိပေမဲ့လည်းလုံလောက်မှုတော့မရှိသေးဘူးလို့သိရပါတယ်။ဒေါ်သူသူအောင်သတင်းပေးပို့ထားပါတယ်ရှင်။ ရန်ကုန်စေးရုံကြီးအမျိုးသားသွေးလူပံမှာသွေးလူအပ်နေတဲ့လူနာတွေအတွက်လှူဒန်းမှုတွေရှိပေမဲ့လုံလောက်ပြည့်စုံစွာတော့မရသေးပါဘူး။ရန်ကုန်စေးရုံကြီးအပါဝင်တခြားစေးရုံတွေကကိုဝင်ဆောင်တဲ့တွေသွေးကင်ဆာလူနာတွေအရေးပေါ်ထိခိုက်ဒဏ်ရာရရှိသူတွေအတွက်သွေးတွေကတော့အရေးတကြီးလိုအပ်နေဆဲဖြစ်ပါတယ်။သွေးမျိုးစားကတော့အားလုံးလိုပါတယ်သူ့အချိုးစားနဲ့သူပေါ့နော်။ AB 3 ရော A 3 B 3 O 3 ပေါ့လေ။သွေးအားလုံးကတော့ဒါမဲ့တခါလေးပါတစ်ခုကဟိုပို့ပြီးတော့လိုအပ်တာမျိုးတော့ရှိတတ်ပါတယ်။ အော်ဒီမှာရှိတဲ့ရန်ကုန်မြို့ပေါ်ကဆေးရုံကြီးတွေပေါ့လေအထူးသဖြင့်ရန်ကုန်ဆေးရုံကြီးရဲ့အထူးကယောဂဆေးရုံကြီးရဲ့တခြားလိုအပ်တဲ့ဆေးရုံတွေကသွေးတောင်းခံလာနဲ့တောင်းခံလာလို့ရှိရင်ဆိုတော့ဒီကနေရှိတဲ့သွေးအခြေအနေပေါ့လေလက်ကျန်သွေးအခြေအနေပေါ်မူတည်ပြီးတော့လိုအပ်သမျှကိုထောက်ပံ့လျက်ရှိပါတယ်။ အဲ့ဒီလိုလိုအပ်နေတဲ့လူနာတွေကိုပရိုရီတာဖွဲ့စည်းတွေနဲ့သွေးလှူဒန်းမှုတွေပြုလုပ်နေတဲ့အဖွဲ့အစည်းတွေကနှစ်စဉ်မပြတ်လှူဒန်းနေကြတာပါ။ကျွန်တော်တို့ကအခု foundation ကျွန်တော်တို့အရင်စက်ယုံကနေမှာဝန်ထမ်းလေးတွေကဖွဲ့လိုက်ပေါ့။သွားပြီးတော့လှူပြစ်တယ်လှူပြစ်တော့ကျွန်တော်တာဝန်ခံဟိုလူကြီးနေရာနေမှာပေါ့။ဒါလေးကို foundation တည်ထောင်ပြီးတော့ကျွန်တော်တို့လှူမယ်ဆိုပြီးတော့အဲ့လိုရွေးကြတဲ့ foundation စတောင်းနဲ့ထောင်ပြီးတော့ကျွန်တော်တို့ရက်ွက်တယ်ကျွန်တော်တို့ရန်ကုန်တိုင်းတိုင်းမှာရှိတဲ့သွေးလှူတဲ့သွေးလိုတဲ့လူတွေကကျွန်တော်တို့ဟိုဆက်သွယ်ပြီးတော့မှ ဆိုလို့ကျင်ကျွန်တော်တို့သွားပြီးတော့လေလှူရောက်လှူဒန်းပါလေကျွန်တော်တို့မျိုးသားသွေးလှူဒန်းပါလေအခု၄ကျင်းမြောက်အထိကျွန်တော်လှူခဲ့ပြီးပါတယ်နောက်ထပ်လည်းသွေးလိုအပ်တဲ့လူမှန်သမျှရှိရင်လည်းဆက်လှူဖို့ကျွန်တော်တို့စီစဉ်ဆောင်ရွက်ထားပါတယ်ခင်ဗျာစက်တင်ဘာလ၁၀ရက်နေ့က ရန်ကုန်ဆေးရုံကြီးအမျိုးသားသွေးဌာနမှာစနေ foundation ကစတုဒ္ဒအကြိမ်မြောက်သွေးလှူဒန်းပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်ဒီပွဲမှာအမျိုးသားသွေးဌာနအတွက်သွေးပလင်900ကျော်လှူဒန်းခဲ့တာလည်းဖြစ်ပါတယ်လက်ရှိကာလမှာတော့အေသွေးနဲ့အေဘီသွေးတွေပြက်လက်နေတယ်လို့လည်းသိရပါတယ်ရှင်ကျွန်မသူသူအောင်ကသတင်းပေးပို့ထားတာပါ